KNDF Boho Comedy Appointment the Upia Deck, Kuma we see Dwani after by it. But I love it. A cool KNDF, quite a UTF, your KNDF, ma, the Mioso, and she is where the tenant will be my shan, Jala. We all engine egg in Pijas, as I hear. Money? Money? So, all green guys got there, KNDF here, body baby, that blue. That she Jani, I didn't we go. Boho Comedy of Yami, we can talk when she and we started to her. ไม่ควรชื่อเลยมีมาก็รอเยบอร์ในสายเนี่ยจองสิจองในเพียงเดียวบาเลยเป็นเลยคือรู้ผิดมั้ยครับความสมัยเนี่ยพี่รู้ยาเล่าผิดมั้ยสอเมาวีพีเอพีอาร์เพียงเดียวปกติไม่รู้ชื่อใช่ป่ะแล้วเราก็ดาซีซีภพวินผิดเลยกูคอมดีผิดเลยเรียนตรีมุเนผิดเลยกูซาผิดป่ะเลยสอปัตมาซอนี้เนี่ยออริจินัลสกโลแมนมีนามมาเว้ยเออแล้วจอมรู้ครีนนี่ป่ะจริงๆๆ ครีนนี่สรว่าครีนนี่เนี่ยมูลออริจินัลสกโลแมนอันนี้นามมาเว้ยเออแล้วจอมรู้ครีนนี่ป่ะจริงๆๆเนี่ยอาชีพยาเสียมชื่อป่ะมูลออริจินัลผิดเลยสอครีนนี่เนี่ยมูลออริจินัลเนี่ยอะไรเป็นที่ตั้งครีนนี่ปีสรว่าอะคือสิกาวสิเต็มมาทาเรญี่ปุ่นยาเป็นบ่ฮู้บ่เนาะดาก็ยังเรียกว่าตู้เยเนี่ยไม่ได้ชื่อแค่เตียนเดต้าหรือป่าวเว้ยบ่เนาะดาอารมณ์ครีนนี่เนี่ยรู้ครีนนี่ปีรู้ขอป่ะเตียนเดต้าสรว่าดาอะคือมูเปียเนี่ยเน
ဒီမျိုးဆွဲရဆိုရင်စကားမျိုးခက်ခဏကြားတယ်ဒါနဲ့ပတ်သက်ပြီးတော့ပြောချင်တယ် KNDF မှာဥဆောင်တဲ့ main driven လုပ်တဲ့ဒီရှိတယ်ဟိုကော်မတီတွေ CEC ဖွဲ့ဝင်တယ်နော်ဆို CEC ဖွဲ့ဝင်9ယောက်ရှိတယ်ဥက္ခဒုက္ခတွင်မှုတင်းနဲ့တော့ကျော်ဥက္ခကကွန်ပျူတာဖြစ်တယ်ကျွန်တော်တို့ပြန်လူမျိုးဖြစ်တယ်ဒုက္ခပြင်လူမျိုးဖြစ်တယ်တွင်မှုတက်ကကရောဖြစ်တယ်တွင်မှုနဲ့ကျွန်တော်ပါပမာဖြစ်တယ်တွင်မှုတောက်ကရဖြစ်ပါလူမျိုးဆွဲတယ်ဆိုတော့ပါအောင်ပြောချင်တယ်တော့ကျွန်တော်ဆို community ကျော်ရဲ့ယုံကြည်ချက်ကခုနိုင်ငံရေးပြဿနာတွေအားလုံးအဖြစ်ရှင်းဖို့ရတယ်။အဓိကကြတဲ့ချင်းချင်းချက်ကတော့ Federal Democracy လို့မြင်ရတယ်။ Federal Democracy ပြည်တော်စုတည်သွားဖို့ရတဲ့အခုကျွန်တော်တို့လက်လုံးနေတယ်။ဒါလက်ရှိ KNDF ရဲ့မူဖြစ်တယ်။ဘိုင်းပြည်ရဲ့အခြေအနေတွေ Federal Democracy လို့ပြောပြီးတော့မှအုပ်ချုပ်သူလူထုစားတစ်ခုက Federal နဲ့နှစ်သာရနဲ့မကိုက်ညီတဲ့ကိစ္စတွေလှောက်ဆောင်လာမယ်ဆိုရင်တော့အခြားစင်စားချက်တွေလည်းရှိလာနိုင်ပါရလာဖက်ဂျန်ဥတီမယ်လို့ပြောရင်မခင်ဒီရဲ့ဖြေပေါ်ရေပုံကဆိုရှယ်မီဒီယာမှာအမြင်ပြမှာဒီခွဲထွက်ရေဥတီကြီးသားပြောဆိုရရှိတယ်။ဒါ ਇਹਨੇ ပတ်သက်ပြီးတော့ဘယ်လိုမှတ်ချက်ပြီးလဲ။လူတူတယောက်ရဲ့ freedom of expression ကိုကျွန်တော်သားလို့မြအောင်။တို့တော့ဒီရဲ့ပေါ်တော့ချိုဟာသူ့ရဲ့ personal feeling တွေရှိတယ် personal ခံစားချက်တွေရှိတယ် personal တွေးခေါ်တွေရှိတယ်ဒါကိုကျွန်တော်တို့လေးစားပေးရတာရှိတယ်။ပိတ်ပင်လို့မရအောင်။ကျွန်တော်တို့ရဲ့ KNDF ကအလုံးရဲ့အမြင်တွေကိုစုစည်းထားပြီးတော့မှဘုံအလုံးသူရည်တဲ့ဒီမှတ်ချက်ရှိတယ်ဒါက Federal Democracy ဖြစ်တယ်ရဲဘော်တယောက်ချင်းစီရဲ့အဲဟိုပြောဆိုမှုတွေရေးသားမှုတွေက KNDF ကိုကိုးစားမပြုဘူး KNDF ကိုကိုးစားပြုနိုင်တဲ့သူတွေရေးမှုသားမှုဖြေမှုကြားမှုတွေကလည်းကိုးစားပြုပါလိမ့်မယ် KNDF ရဲ့အဆုံးရှင်းစာလောလောဆယ်တော့ဒါပြည်သူလူထုကိုကျွန်တော်မိခွာထားရတာရှိတယ်ကျွန်တော်ပြပါရောက်ခရင်းနေကျွန်တော်တို့မိသားစုတွေဒီကမ္ဘာမှာတကယ်ချင်းနေတာတွေအကူအထားရတာရှိပါတယ်ဆိုတော့ solution ပေါ်မှာ base relying ဖြစ်ရတဲ့အဖွဲ့ခုလည်းဖြစ်ပါတယ် NUG နဲ့ဆက်ဆံရေးရှိတယ် NUG နဲ့ညှင်းခေါ်တယ်ဆွေးနွေးတယ်
NUG ရဲ့အချို့သောလုပ်ရည်တွေကိုကျွန်တော်ထောက်ခံတာရှိတယ်ကျွန်တော်မကြိုက်တာရှိတယ်ထောက်ခံရင်ထောက်ခံတဲ့အကြောင်းမထောက်ခံရင်မထောက်ခံတဲ့အကြောင်းဒါမကြိုက်ဘူးဆိုမကြိုက်ဘူးဆိုတဲ့အကြောင်းကျွန်တော်တို့တိုက်ရိုက်ဖလင်လို့ရတယ်တိုက်ရိုက်ညှိနှိုင်းဆောင်ရွက်လို့ရတဲ့ platform ကျွန်တော်မှာရှိတယ်ရင်းနှီးညှိကတဲ့ဆက်ဆံရေးရှိတယ်ပြောဆိုတင်ပြလို့ရတဲ့ platform ကျွန်တော်မှာရှိတယ်ကျွန်တော်တို့လုပ်နေတဲ့စီရေးချုပ်ကိစ္စတွေကကျွန်တော်တို့ NUG ကိုဆွေးနွေးတင်ပြထားတာရှိတယ်လို့ NUG ဘက်ကနေအကြံပြုတာတွေအဓိကအဖြစ် MOD ပေါ့နော် MOD ဘက်ကနေပြီးတော့မှအကြံပြုဆွေးနွေးတာတွေတို့ရဲ့လမ်းကြောင်းတွေနဲ့ကျွန်တော်တို့ဘာပြောတာကြကြအကိုင်းရင်အောင်ကျွန်တော်ဆောင်ရွက်နေတာရှိပါတယ်ဒါဆို KNDF က NUG အောက်က KNDF က NUG အောက်က NUG ရဲ့ chain of command အောက်ကဆိုတဲ့ဟာတော့မဟုတ်ဘူး KNDF ဒီသူ့ဟာသူ chain of command ခုနဲ့တွားနေပြီးတော့မှသူ့ရဲ့စီးရေးမြင်နိုင်ငံရေးမြင်နဲ့တွားနေတဲ့ဟာဖြစ်တယ်သို့တော်လည်း NUG ကိုနိုင်ငံရေးဦးဆောင်လို့ဖြစ်ကျွန်တော်ရှုမြင်တယ် NUCC တို့ကထောက်ထားတဲ့ဒီ reunion မျိုးကိုကျွန်တော်တို့အနေနဲ့သာရှေ့ဆောင်လမ်းပြဖြစ်ကျွန်တော်တို့တွားတာဖြစ်တယ်ဒီလိုပုံစံနဲ့တွားနေဆိုတော့ NUG ရော KNDF ကိုထောက်ပံ့လာရှိပါလားအချို့သောထောက်ပံ့မှုတွေရှိတယ်။အာတို့တော့နာစင်အဲ့လိုပေါ့ပတ်စင်တာမျိုးတွေတော့မရှိဘူးကျွန်တော်တို့မှာပစ္စည်းချိုးဝယ်စရာရှိတယ်။တုံးဝယ်စရိတ်လိုတယ်ဆိုရင်ကျွန်တော်တို့တင်ပြတယ်တောင်းခံတယ်။အဲ့ဒီပုံမှာသူတို့ဘက်ကပေးနိုင်တဲ့အနေအထားတစ်ခုကိုကျွန်တော်တို့ထောက်ပံ့ပေးပါတယ်။ဒါမျိုးပဲရှိပါတယ်။ထောက်ပံ့ပေးရတယ်ကျန်တဲ့ Creamy ကအခြားဖွဲ့ရင်းမရောက်ဘူး။ကျွန်တော်တို့အတွက်တောင်းတာဖြစ်တယ်။ကျွန်တော်ခင်တည်းရဲ့တုံးစရိတ်တောင်းတာဖြစ်တယ်။အခြားဖွဲ့တုံးစရိတ်တွဲကိုကိုစားပြုပြီးတောင်းပေးတာမဟုတ်ဘူး။ကျွန်တော်တို့လူတလောက်လေးတွေကျွန်တော်တို့တောင်းခံတာဖြစ်တယ်။အခြားဖွဲ့ကိုကျွန်တော်တို့မျှဝေပေးကိုရအတွက်အဲကျွန်တော်တို့မှာမရှိပါဘူးဟိုညဝေပြီးဖို့ရအတွက်တောင်းလာလည်းမဟုတ်ပါဘူးအဲ့တော့ဟိုနိုင်စင်နဲ့အများရရှိနေတာလည်းမရှိဘူးကွာနော်အဲ့တော့ညစရာလည်းမရှိပါဘူးဟုတ်ဒါဆိုရင် energy မဟုတ်ဘဲအခြားဒုနာအဖွဲ့အကြီးတွေကတွင်ကြီးအတွက်ဆိုပြီးပြီးလာတဲ့ထောက်ပံ့ရှင်တွေပေါ့အခြားအဖွဲ့တွေညောင်းတယ်ကျွန်တော်ရှင်းရှင်းလင်းလင်းလောက်ထားပြတာဖြစ်တယ် KNDF ကလူခံ KNDF ကဖြစ်တယ် Greeny ပြည်တစ်ခုလုံးစာအတွက်ဆိုပြီးတော့မှကျွန်တော်တို့ညားဖွဲ့တွေအတွက်ပါဆိုပြီးတော့လူခံတာမျိုးလုံးဝမရှိပါဘူးစကားရလူခံတာပဲဖြစ်ဖြစ်တောင်းဆိုတာပဲဖြစ်ဖြစ်လောက်ခဲ့လို့ရှိရင်ဒါရှင်းရှင်းလင်းလင်းစိတ်လောက်ထားပြတာပါခင်ဗျာအတွက်ဆိုတာ။ KNDF ကမြေပြင်မှာတကယ်မတိုက်တဲ့အခြေအနေတွေဆိုတော့တကယ်လက်ခဏကြာလို့ဆိုတော့ KNDF အနေနဲ့မြေပြင်မှာတော့တိုက်တယ်။ကျွန်တော်ရဲပေါ်ရောက်40ကျော်ကြာဆုံးသွားပြီ။ခြေလိုက်အင်ကာဆုံးရှုံးတာ20ကျော်သွားပြီ။ဒေဇာလက်စာထိခိုက်တဲ့လူတွေရကျော်ရှိတယ်။တကယ်မတိုက်ဆိုတာပဲဟာကိုပြောရလဲ။အဲ့တော့အဲ့ဒီလူတွေကအနောက်မှာအိမ်မှာဆိုင်ရနေကြဆုံးသွားလားကျွန်တော်ပြတ်သွားလားဒါကတော့ကျွန်တော်တို့အုံနောက်နဲ့စဉ်းစားဆုံးဖြတ်ရမယ့်ကိစ္စပါ။ဒီရက်နေ့တည်းမှာ Queen တို့တုံထားတဲ့ Queen မှာဖြစ်တဲ့တိုက်ပွဲတွေအကုန်လုံးပေါ့။ Kenya ကပေါ့နေတယ်။ Kenya မှာတည်ရင်ပေါင်းများစွာရှိတယ်။ Queen တို့ခုလုံးလွမ်းချုပ်ပြီးတော့မှတည်ရင်တွေဖွဲ့ထားတာဖြစ်တယ်။အဲ့တော့နေ့စဉ်နဲ့အများ Queen တွေမှာတိုက်ပွဲတွေပြင်းထန်နေတယ်။ Show တင်းလွှဲတဲ့ဟာရှိလို့ Dream လွှဲတာပဲရှိတယ်။အဲ့တော့နေရာတကာမှာကျွန်တော် Kenya နေ့စဉ်နဲ့များတိုက်ပွဲဝင်နေတယ်ဆိုတော့အခု KNDF အနေနဲ့အခုလိုမျိုးညိုဆွဲရရှိတဲ့ခွဲဆက်ရုံရှိတဲ့ဆိုတဲ့တူတွေကို KNDF ကိုပတ်ပြီးတော့ပြန်လာပြီးတော့ရောရတဲ့ KNDF ကအောက်ခြေလေးတို့ကိုအထူးစားပါချင်လို့ကျွန်တော်တို့ KNDF မှာအခုတိုက်ရိုက်မေးမြန်းစုံစမ်းလို့ရတဲ့ channel တွေရှိတယ်။တွေးမှုမေးလို့ရတယ်။ဥစ္စာတွေမေးလို့ရတယ်။ဘိုးကွန်ပျူတာကိုကျွန်တော်တိုက်ရိုက်မရှင်းလင်းတာရှိရင်အခုလိုမျိုးပဲပေါ့နော်။ KNDF မှာရှိတဲ့ပတ်ပတ်သက်တွေတော်လိုင်းရေးမှာတနည်းတစ်ပုံနဲ့ကျွန်တော်ခန့်ကန်နောက်တစ်ခုကနေပြီးလောက်ဆောင်ပေးနေတဲ့လူတွေက KNDF နဲ့ပတ်သက်တဲ့ machine link ချက်တွေရှိတယ်ဆိုလို့ရှိရင်မေးမြန်းဆောင်ရွက်ရတယ်ကျွန်တော်တို့ဘက်ကဝမ်းမြောက်စွာနဲ့ဖြည့်ချပေးဖို့ရှိပါတယ်ဟုတ်အခု